အားလုံးပဲမင်္ဂလာပါခင်ဗျာမိတ်သေးဘူးဆိုရင်တော့ဒီသတင်းလူတစ်ပုဒ်လေးကိုနားထောင်တော့ပါအောင်เนาะခုနကပဲဘိုးကြီးနေမျိုးစင်လိုက်လွင့်သွားတဲ့အရာဖြစ်ပါတယ်မန္တလေးတရက်ဦးလေးစိတ်ကိုတိုက်ခိုက်မဲ့အကြောင်းပေါ့เนาะသူဘယ်လိုပြောသွားလဲဆိုတော့ကျွန်တော်တို့တော်ပြီးနားထောင်ကြည့်လိုက်အောင်เนาะကျွန်တော်တို့ညာကင်းမှာနှစ်ခုဆက်ပါတယ်ဒီဒီပဒတာကြီးတွေတွားနေတဲ့တကြောင် YouTube ကနေပြီးတော့ live မလွတ်ဖြစ်တာတော့မှရတဲ့တပတ်ချီရှိသွားတဲ့တကြောင်ခုလပါလို့တောင်းပန်ပါတယ်ဟုတ်ပြီလေဆင်ပြေပါတယ်ဘိုးကြီးအလိုလိုရှင်းလေးပြပြပါစေတန်ဆင်ပြေမယ်လို့ထင်ပါတယ်တန်ကြားပါတယ်ဟုတ်ကဲ့ဒီနေ့ညနေ 9:00 ကျော်ကတရဦးလေးစိတ်မှာဖြစ်ပေါ်ခဲ့တဲ့တိုက်ခတ်မှုဖြစ်စဉ်အကြောင်းအလုံးဂုဏ်ယူစွာကြားသိရပါလိမ့်မယ်ဒီပြစ်ခတ်မှုကိုတာဝန်ယူဦးဆောင်စီမံခန့်ခွဲတဲ့ကျွန်တော်ရဲ့မိတ်ဆွေကြီးကခုနကပဲလမ်းပြီးတော့အကြောင်းကြားပါတယ်ကျွန်တော်တို့ဒီတရဦးကိုဆောင်လို့ပြင်ဆင်နေတာအတော်တော်ကြာပါပြီ။ကျွန်တော်တို့ကမန္တလေးနန်းတွင်ထဲကကြံဖက်စစ်သားတွေညလုံးထွက်ခွာဖို့ပေါ့လေမှာပပလေမှာကျွန်တော်တို့ဝိုင်းထားပြီဆိုတဲ့အကြောင်းပြောခဲ့တာလေးမှတ်မိမယ်ထင်ပါတယ်။မှတ်မိပါလိမ့်မယ်။မန္တလေးတော့ဒါကတော့စစ်မြူလိုက်တဲ့သဘောပါပဲ။မန္တလေးပလေကိုသူတို့ဝင်ပြီးတော့အာတူချက်နိုင်စီဖို့အတွက်မန္တလေးနန်းတွင်းကိုကျွန်တော်တို့တိုက်ခတ်တော့မယ်ဟန်ကျွန်တော်တို့ထုတ်ပြန်ပြီးတော့တတဦးကိုကြံရွယ်ချိန်ဆပြင်ဆင်ထားခဲ့တာဖြစ်ပါတယ်တတဦးလေးစိတ်ကိုကျွန်တော်တို့ short tight ဒီ10လုံးတိတိပြင်ဆင်ပြီးတော့တိတိကျကျချိန်ရွယ်ပြစ်ခတ်ဖို့ကြိုးစားခဲ့ပါတယ်ဒါပေမဲ့3လုံးပဲပြစ်ခတ်နိုင်ခဲ့ပြီးတော့3လုံးက error ဖြစ်ပါတယ်4လုံးကတော့ချက်ချင်းသူတို့ဘက်ကတံပြန်ရောက်ရှိလာတဲ့တိုက်ခတ်မှုတွေကိုချောင်ရှားနိုင်မှုအတွက်ဆုံးခွာခဲ့ရတယ်လို့ကျွန်တော်သိရှိရပါတယ်။အတော်လိုင်းပက်တာဒီဘက်မှာလည်းပဲဒီလောက်လုံခြုံရေးကြက်တဲတဲ့ဘလို့မှတိုက်ခိုက်လို့မရနိုင်ပါဘူးလို့ကျွေးကြော်ထားတဲ့တတူးလေးစိတ်ကိုတိုက်ခိုက်နိုင်ဖို့ကျွန်တော်လာနဲ့ချီပြီးတော့ဆိတ်ရှိလက်ရှိတီတီချာချာစောင်းဆိုင်ကင်မွေပြင်ဆင်စုွက်ပြီးတော့မှတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲထီအောင်မှုကတော့မနေ့ပြန်နေတတင်းနေမှာတော့ဦးလေးတကျော်ပေါ်ပေါက်လာပါလိမ့်မယ်။တော့ကျွန်တော်တို့ပြည်သူပက်တော်သားတွေတော်လိုင်းတမားတွေကတော့တရင်ကောင်းမစစ်ကျန်ဖက်အုပ်စုရဲ့တောက်တိုင်မှန်သမျှကိုရတဲ့နည်းလမ်းနဲ့ဖြူဖြတ်ဖို့ကြိုးစားသွားမှာဖြစ်ပါတယ်အဲ့တော့စကားမဆက် by the way ပြောရရင်တော့ဦးတဒဦးလေးစိတ်ကိုတိုက်ခိုက်နိုင်ခဲ့တာကလည်းဖေးသီးတီရဲ့အကူအညီကြောင့်ပါပဲဖေးသီးတီကဘယ်ချိန်မှกินလဲမယ်ဘယ်သူกินလဲမယ်ဆိုတာတွေကိုကျွန်တော်တို့ကအကြသတင်းပေးထားတဲ့ကြောင့်အခုလိုထိထိရောက်ရောက်တိုက်ခိုက်နိုင်ခဲ့တာဖြစ်ပါတယ်โอเคတန်ချက်စနဲ့သွားမပြောတော့ပါဘူးမပြောတော့ပါဘူးလို့မပြောဘူးတော့เนาะပြောတော့ပြောမှာပေါ့ဒါပေမဲ့ကျွန်တော်ပြင်ဆင်နေပါတယ်ကျွန်တော်လက်ရှိဆိုလဲကျွန်တော်ရှိနေနေရာကလည်းဒါအမြောက်တန်တစ်ချိန်ချင်းကြားနေရတဲ့နေရာပါပဲဆိုတော့လှုပ်တွေလှုပ်နေပါတယ်ဒီပြင်မှာဆင်းနေပါတယ်ခက်ခဲတွေကတော့တင်းကျပ်ပါပဲသူတပြည့်ခက်ခဲတာကတော့စစ်ပြင်းအိဒီယာဖြစ်တဲ့အတွက်ကြောင့်မလို့အဆအဆရရရှားပါတဲ့ခက်ခဲပါအဆအဆရရဆိုပါတော့အဆအဆရပါရှားပါပါတယ်အဲ့တော့ပစ္စည်းတစ်ခုခုပြတ်သွားရင်ပျောက်သွားရင်ပြန်စားထုတ်ဖို့ဘလို့မှမလွယ်တဲ့အခြေအနေပါ။အဲတော့ကျွန်တော်တို့မှအထူးကိုအထူးသတိထားပြီးတော့အကုန်လှုပ်လှုပ်ရပါတယ်။တတိကြီးကြီးကိုယ်အသက်အန္တရာယ်အတွက်ကိုတတိကြီးကိုယ်သုံးဆောင်တဲ့ပစ္စည်းကိုယ့်ရဲ့လုံခြုံရေးအားလုံးတတိကြီးထားရပါတယ်ဗျ။အဲ့တော့အားပေးကြတဲ့မိတ်ဆွေအားလုံးမြေတာပို့ပေးတင်ကြတဲ့မိတ်ဆွေအားလုံးကျေးဇူးအထူးတင်ရှိပါတယ်။နော်အဲ့တော့ကျွန်တော်အလုပ်တွေလုပ်နေပါတယ်။မကြခင်မှာဖက်စစ်မေအောင်လိုင်းအုပ်စုရဲ့ညီကုန်းအတွက်ကိုယုံနေတဲ့ဂျုံနိုင်မှုပြည်သူနဲ့အတူတော်လိုင်းသမားနဲ့အတူရေဝင်စွန်စားသော PDF တော်တိုင်းတော်လိုင်းတပ်ဖွဲ့များနဲ့အတူကျွန်တော်ရှိနေပါတယ်။အဲ့တော့ဒီကနေ့လက်ရှိဖြစ်ပေါ်နေတဲ့ဖက်စစ်ချမ်းဘက်တပ်ထဲကမိုင်းမဲသောတပ်တော်တို့ရဲ့ဖြစ်စဉ်လေးကိုကျွန်တော်သူတို့ရဲ့နောက်ဆုံးဒီကနေ့ပေါက်ကြားလာတဲ့သတင်းလေးနဲ့သတင်းကြေညာလေးနဲ့ကျွန်တော်ကညီကုန်းချုပ်ချင်တယ်ဗျ။ဘာဖြစ်နေလဲဆိုတော့ဒီ3နှစ်တာကာလတော်ထဲမှာမင်းအွန်လိုင်းအုပ်စုရဲ့ရက်ဆက်ရုပ်မှောင်မှုတွေကြောင့်ကျွန်တော်တို့ပြည်သူပန်းနစ်ချီပြီးတော့ဆစ်ဆောင်နေရတန်းနဲ့ချီနော်ဒီတဲမှာဒီဒေတာပြင်နေရမှာဆိုရင်ကျွန်တော်ဆစ်ဆောင်စကန်ပေါင်း6ခု9ခုလောက်ကိုကျွန်တော်ရောက်ခဲ့ပြီအဟာရဒါနကုသိုလ်တွေသွားလှူရင်အပိစကားတွေပြောခဲ့တယ်ပေါ့အရန်တို့မှခက်ခဲကြက်တဲကြပါတယ်ဒါပေမဲ့တချို့သောဆစ်ဆောင်စကန်တွေမှာတော့တာသနာပြုဘုန်းတော်ကြီးတွေဆရာတော်တွေပေါ့နော်ဖက်ရှင်ဆရာတော်တွေရဲ့စီလုံးညီညွတ်စီမံခံခွဲမှုနဲ့ကလေးလေးတွေပညာရေးကိုထိန်းသိမ်းဆောက်ရှောက်ပေးနိုင်တာတွေကျမကြီးကိုထင်းထင်းဆောက်ရှောက်ပေးနိုင်တာတွေပြီးတော့ဆစ်ချောင်းစကမ်းမှာစိတ်သက်ကြနေစရာမလိုဘဲနဲ့အချိန်ကျိုးရှိအထောက်ချနိုင်မှုစီမံဆောင်ရွက်ပေးနိုင်တာတွေတွေ့ရပါတယ်တွေ့ရပါတယ်နော်အော်ဒါပေမဲ့တချို့ဆစ်ချောင်းစကမ်းတွေမှာတော့တချို့တော့တိုင်းရင်းသူတိုင်းသားတွေစိတ်ထဲမှာအာ PDF တွေနဲ့ဘေးဒီလူကဲဘေးတပ်ဖွဲ့တွေကတိုက်လို့မတို့ဒီရှောင်နေရတာသူ့အတူစစ်တပ်လုချင်တာလုပေးစီ
ငါတို့စစ်ချောင်းတွေကဒုက္ခရောက်တယ်ဆိုတော့အတွင်းမြင့်ရှိတဲ့လူတချို့လည်းကျွန်တော်တို့တွေ့ရကြားပါတယ်ဆိုတော့သူတို့တွေကိုလည်းရှင်းပြပြီးတော့ဒီလိုဖြစ်တာဟာဖက်စစ်အကြမ်းဖက်အာဏာရှင်စနစ်ကြောင့်ဖြစ်တယ်ဒါကိုကျွန်တော်တို့အပြည့်ပြည့်ဖြူပြနိုင်မှာကျွန်တော်တို့တိုင်းပြည်ပြည်သားအားလုံးရဲ့အနာဂတ်ကတာယာလပ်ပါငြိမ်းချမ်းမှာဖြစ်တယ်ဆိုပြီးတော့ကျွန်တော်လိုက်ရှင်းပြရပါတယ်နော်ဒီဘက်ကလည်း PDF ကလေးလေးတွေ PDF sorry PDF တူရဲကောင်းတွေသူတို့ရဲကောင်းတွေရဲ့စွမ်းဆောင်ရည်ရဲရင်တတိတွေကိုလည်းပြည်သူလူထုကဂုဏ်ပြုချီးကျူးမှုတွေဒါသာတစားပုံမှန်များပြလာတာကိုလည်းတွေ့ရပါတယ်ဂုဏ်ယူပြရပါတော့အဲ့တော့ကျွန်တော်တို့စစ်ဆောင်ပြည်သူတွေ၃နှစ်တာတွင်တန်းနဲ့ချီဆောင်ပြီးတဲ့နောက်အခုဆိုရင်တော်လိုင်းရဲ့ရည်ချိန်ကလုံးဝပြောင်းလဲသွားပြီဖြစ်ပါတယ်ကျွန်တော်အခုဒီအားလက်တဲ့အချိန်စစ်စင်ဒေသထဲမှာခီးတွေသွားနေရတဲ့အချိန်မှာရရှိလာတဲ့သတင်းချက်လက်တွေပြပို့လာတဲ့သတင်းချက်လက်တွေဖတ်ဖြူရတဲ့ဒီသတင်းစာမျက်နှာတွေအချက်လက်တွေကိုကြည့်ရှုခြင်းအဖြစ်ဖက်စစ်ကြဖက်တက်ထဲမှာကလုံးလုံးလျားလျားကြီးကိုစိတ်တည်းတည်းပြားနေကြပြီဆိုတာကိုတွေ့ရှိရပါတယ်။တင်ကောင်းနော်တင်ကောင်းခုဆိုရခိုင်စစ်မျက်နှာပြင်မှာစခန်းတွေတစ်ခုတစ်ခုကျတာပြော်မှုအဆင့်တွေအထိကိုတနတ်တန်ရအပြည့်နဲ့ဖမ်းဆီးရမိတာတမောက်မှုတွေအချင်းပြောင်းတွေကိုအများအရန်လုံနေတာမင်းအွန်လိုင်းပစက်ကအယူချီပန်းရုပ်ောက်ပွဲလုံးဦးမယ်ဆိုပြီးတော့ထွက်ပေါ်လာတာရက်တရကတ်လာပြီသူရဲ့နောက်ဆုံးရဆွဲတွေကအဲ့တော့မင်းအွန်လိုင်းကအယူချီပန်းနေဖြစ်နေပြီအယူချီပန်းဖြစ်နေမဖြစ်နေဆိုတာဒီကနေ့ပေါက်ကြားလာတဲ့နော်ဒီကနေ့ပေါက်ကြားလာတဲ့ January 23ရက်နော်ပေါက်ကြားလာတဲ့ဂျီနလီတဆောင်ကျွန်တော်ဖတ်ပြခြင်းတယ်အဲ့ဒါဘာလဲဆိုတော့ချင်းရွှေဟော်ပန်ဆန်းမိုင်းပေါက်မိုင်းဖြံကတဆင်းမိုင်းရန်ကိုကား6စီးနဲ့ထွက်ပြေးလာတဲ့နော်ရာရှိစစ်တီမိဟိုသူမိသူစစ်ရဲဝန်တန်းပေါင်း905ဦးဒီနေ့မှာလေချင်းရောက်ကလေးဆိုရင်2024ခုနှစ် January 22ရက်နော်မနေ့9/25မှာเออเออยောက်ล่ะเลยสรอกมายยันกูยောက်ล่ะดิมายยันกูยောက်ล่ะแต่เราสิบิวามูบูมูจีซอเอทุนอุซีเนี่ยยาจีคนเนี่ยชาซิ23ยောက်เนาะแล้วตะกะมายยันคิดะขยันเยมูจอซียะอุซีชิยะนะมายยันขยันถวยดุขยันมูมังโกฮออุซี4ปอง6 10ยောက်ลาวากามูมิ้นจอเนาะแล้วตะกะစတရတတခာနေပြီးတော့တကြက်ဆန်းယူနိုင်သူတို့အားလုံးပေါင်းပြီးတော့ဘာဖြစ်လဲစစ်ချောင်းအရာရှိတွေစစ်ပီမိကိုမိသားစု905ဦးကိုစောင့်ဆိုင်းကြိုဆိုလွှဲပြောင်းလက်ခံခဲ့ပြီးတော့အခုဆိုရင်သူတို့ဟာခလာရ281မှာ249ယောက်ခလာရ289မှာ213ယောက်မိုင်းရန်မြို့မြို့မအားကစားခန်းမှာရဲတဲ့ပြည်သူစစ်45ယောက်ပေါင်း905ဦးကိုသူတို့ပြီးတော့ဖွဲ့ထားတယ်အဲ့တော့မနေ့မနေ့ကအထီးဖြစ်နေတဲ့အခြေအနေဖြစ်တယ်။နေရာနှက်မှာကချင်ပြည်နယ်မှာရှမ်းမြောက်မှာရခိုင်မှာနောက်တကအခုပဲဂရင်းပြည်နယ်မှာဆိုရင် BGF စောချစ်သူအုပ်အဖွဲ့ကမင်းအွန်လိုင်းကိုကြောင်ကြကြပုတ်ကန်ပြီးတော့မင်းကြွေးတာမစားမင်းပြေးတာမယူမင်းနဲ့လည်းမပေါင်းဘူးဆိုပြီးကြေညာလိုက်တဲ့နောက်မင်းအွန်လိုင်းဟာရန်သူတွေပတ်လည်ဝိုင်းနဲ့ဤဘောက်ပိတ်တော်ဘွားကိုတဖြည်းဖြည်းရောက်ရှိသွားပြီဖြစ်ပါတယ်။သူတပ်ဖွဲ့ဝင်တွေဆိုတဲ့သူ့ရဲ့ထောက်ခံသူဖက်စစ်ငရဲခွေးပက်တော်သားတွေအကြက်ဖက်လက်ပါစီတွေဟာလည်းပဲအခုဆိုရင်စစ်ရှောင်နေရတဲ့အနေအထားတွေဖြစ်လာပြီးဟိုမျိုးကလာတိုက်လိုက်ဟိုမျိုးပြေးလိုက်အဲ့ဒီဟိုမျိုးဒီမျိုးလာတိုက်လိုက်ဟိုမျိုးပြေးလိုက်ပြေးလိုက်ပြေးလိုက်နဲ့ကိုလုံးဟာမကြခင်ပျက်စီးတော့မဲ့ဖက်စစ်အကြက်ဖက်တက်ကြီးရဲ့တိရုပ်လက္ခဏာကိုပေါ်ပြနေကြပြီဖြစ်ပါတယ်ပြည်သူပက်တော်သားတွေအားလုံးတော်လိုင်းပက်တော်သားတွေအားလုံးစီစီလုံးလုံးနဲ့ယခုတည်းပို့ပြီးတော့ညညစွာစီလုံးစွာအနိုင်နဝဲရမယ်အချိန်ကိုရောက်ရှိလာပြီဖြစ်ပါတယ်အားလုံးကျေးဇူးတင်တယ်နော်ဒီသူတရားလုံးရဲ့ပေးဖို့တဲ့မိသားစုတွေနဲ့ထောက်ပံ့တဲ့ကူညီမှုတွေကြောင့်တော်လိုင်းကြီးမျိုးတော်လိုင်းကြီးခုချင်းကြီးအချိန်ကြီးရောက်လာတာဖြစ်တယ်အကြခင်မှာကျွန်တော်တို့အားလုံးမျှော်လင့်တဲ့ရောင်ကြီးတွေရောက်ရှိလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ပဲပြောင်းရင်အစီအမံကလည်းဆက်လက်ဆောင်ရွက်နေတယ်လိုက်လံစီရင်ခေါ်ပြောခြင်းအစီအစဉ်တွေလည်းတွားနေတာဖြစ်တယ်လို့ရုပ်ဖွဲ့နဲ့တဖြည်းဖြည်းနှဲပါလာတဲ့အခြေအနေကိုကျွန်တော်တွေ့ရှိရပါတယ်။အဲတော့မြောက်ပိုင်း၊ရခိုင်၊အလဲပိုင်း၊တောင်ပိုင်း၊တနင်္သာရီအားလုံးတစ်ပြိုင်တည်းထဲဖက်စစ်အရဲခွေးအုပ်စုကိုတိုက်စစ်ဖွင့်စစ်ပြော်မြောက်လှုပ်ရှားမှုရှိမယ်ဆိုရင်တော့ဖက်စစ်မရောက်လိုင်းရဲ့အကျဉ်းချံအုပ်စုတွေဟာညှိုးချုံသောမျက်နှာနဲ့အများဆုံးလက်နက်ချလာလိမ့်မယ်လို့ကျွန်တော်တို့ပြဆထားပါတယ်။အဲတော့လက်နက်ချလာရင်လည်းလက်နက်ချတဲ့အလဲစစ်တုံးပန်းဖြစ်ဆက်ဆက်ခံရမှာဖြစ်ပြီးတော့အခုဖိတ်ခေါ်နေတဲ့အချိန်မှာပူပေါင်းကူပြောင်းလာရင်တော့ပြည်သူ့ပတ်တော်သားတွေဖြစ်ညွညွတ်တူကျူဆူခံရမှာဖြစ်တယ်။အဲအသက်ရှင်ခွင့်ရမယ်ညွညွတ်တူကျူဆူဖို့ပြင်ဆင်နေတဲ့အချိန်မှာပူပေါင်းကူပြောင်းမလာဘဲနဲ့
လက်နဲ့ခဲရန်ကြီးကုံရန်ကုံခဲရန်ကုံမှာပြန်လေခုခဏနေဆိုမရှိတော့မှလက်နဲ့ချလိုက်တော့တုံမန်းပဲစစ်တုံမန်းညီနေပဲဆက်ဆံခံမှာဖြစ်တဲ့ဆိုတဲ့ကြောင်းဖက်စစ်လက်ပါးစီတွေကိုကျူတင်တည်ပြီးခြင်းပါတုံမန်းဆိုရင်ဘလို့ဆက်ဆံမလဲမကြခင်ကျွန်တော်တို့တည်ပြပေးပါမယ်အလုံးမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေအောင်မြင်အောင်မြင်တဲ့အနာဂတ်တွေကိုအတူတူမြင်ခွင့်ရပါစေလို့ကျွန်တော်တောင်းဆုပြုပါတယ်အတူတူဆိုတာကျွန်တော်လည်းအသက်ရှင်ကြံကျင်တာပေါ့သရှင်ကြံမအတူတူမြင်ရမှာကိုအတူတူမြင်ခွင့်ရပါစေလို့ဆုတောင်းပါတယ်ကျေးဇူးတင်ပါခွန်လိုက်ပါ Okay ဒါကတော့ဝင်းနေမျိုးစင်အခုလေးတွေမှာလိုက်လွင်ပြီးတော့ပြောသွားတဲ့သတင်းတူဖြစ်ပါတယ်เนาะမနေ့ဖြန်ဆိုရင်เนาะဒီသရက်ဦးလေးစိတ်မှာပါရီပျက်စီးသွားလဲဆိုတော့ကျွန်တော်တို့သိရမှာပေါ့เนาะဘောမရက်ကွက်မှာတော့တွင့်နေပြီးရှော့တိုက်ဒုံးတွေသူတို့ဖမ်းမိတယ်ဘာညာဆိုတော့တွင့်နေပေါ့เนาะဒါပေမဲ့၃လုံးပြစ်လိုက်တယ်လို့တော့ဝင်းနေမျိုးစင်ပြောထားပါเนาะအဲ့တော့၃လုံးရဲ့ effect ဘယ်လောက်ထိရှိလဲဆိုတော့မနေ့ဖြန်ကျရင်ကျွန်တော်တို့သတင်းတူနားဆွင့်ကြရအောင်เนาะကြည့်ရှုပြီးတဲ့သူရောက်စီတိုင်းကိုကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲ God bless you all